ယူကရိန်းစစ်ပွဲမှာရုရှားဘက်ကနေကူတိုက်ပေးခြင်းနဲ့ဆိုပြီးမြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအန်ကကန့်လှန့်လာပါတယ်။တာဟာကင်ဂျုံအန်အနေနဲ့စစ်ပွဲကိုတမင်တက်တက်ချဲ့ထွင်လာတာဆိုပြီး EU နဲ့အမေရိကန်တို့ကဝိုင်းဝန်းပစ်တင်ရှုတ်ချနေပါတယ်။ယူကရိန်းစစ်ပွဲအနိုင်ရရှိဖို့ရုရှားကိုကူညီနိုင်ဖို့စေနာဝန်ထမ်းတပ်ဖွဲ့ဝင်တသိန်းစေလွှတ်ပေးဖို့မြောက်ကိုရီးယားဘက်ကကန့်လှန့်လာတယ်လို့ရုရှားနိုင်ငံပိုင်မီဒီယာတွေကဖော်ပြပါတယ်။ပြီးခဲ့တဲ့ရက်သတ္တပတ်အတွင်းကတော့ရုရှားသမ္မတပူတင်အနေနဲ့မြောက်ကိုရီးယားစီကနေစစ်သားတသိန်းငှားမယ်ဆိုပြီးတော့လည်းသတင်းတွေထွက်နေတာဖြစ်ပါတယ်။အဲ့ဒီအခုခါမှာတော့မြောက်ကိုရီးယားဘက်ကတော့မှတောင်းဆိုလာတဲ့အခြေအနေပါ။ယူကရိန်းစစ်ပွဲမှာမြောက်ကိုရီးယားစေတနာဝန်ထမ်းတက်ခိုက်ရေးသမားတသိန်းလာပြီးတော့ကူညီတက်ခိုက်ဖို့ပြင်ဆင်နေပါတယ်လို့ရုရှားစစ်ရေးကျွမ်းကျင်သူအိုင်ဂိုဂေါ်ရောရှန်ကိုကပြောပါတယ်။တကယ်လို့မြောက်ကိုရီးယားစစ်သားတွေယူကရိန်းကိုရောက်လာမယ်ဆိုရင်နေတိုးကရောသူ့ရဲ့စစ်သားတွေမလာနိုင်ဘူးဆိုတာကတော့မပြောနိုင်တော့ပါဘူး။ဒါဆိုရင်စစ်ပွဲဧရိယာဟာပုံမကြီးထွားသွားဖို့များပါတယ်။နောက်ကိုရီးယားစစ်တပ်ဟာတံပြန်အမြောက်ပစ်ခတ်မှုဆင်နွှဲရမှာတွေးကြုံကြော်ဝါပါတယ်လို့ရုရှားစစ်ရေးကြွမ်းကျင်သူတွေကပြောပါတယ်။အမေရိကန်ကယူကရိန်းကို HIMARS ဒုံးပစ်လက်နက်တွေလူဒဏ်မှုဆုံးဖြတ်လိုက်တာကြောင့်ထိရောက်တဲ့တံပြန်အမြောက်ပစ်ခတ်မှုကရုရှားစစ်တပ်အတွက်ပိုရေးပါလာပါတယ်။တိကျမှုရှိတဲ့တာဝေးပစ် HIMARS ဒုံးလက်နက်တွေကယူကရိန်းစစ်ပွဲမှာရုရှားတပ်တွေကိုအကြီးအကျယ်အထိနာစေပါတယ်။ရုရှားနိုင်ငံကမြောက်ကိုရီးယားတပ်ဖွဲ့တွေနဲ့၎င်းတို့ရဲ့တံပြန်အမြောက်ပစ်ခတ်ရေးကျွမ်းကျင်မှုကိုကြိုးဆိုသင့်တယ်လို့ဆိုပါတယ်။မြောက်ကိုရီးယားကယူကရိန်းကိုတိုက်ဖို့ဆန္ဒတကယ်ရှိတယ်ဆိုကျွန်တော်တို့ကြိုးဆိုသင့်တယ်လို့သူကဆိုပါတယ်။အများတဲ့တပ်ဖွဲ့ဝင်တန်း3သိန်းနီးပါးနဲ့အရန်တပ်ဖွဲ့ဝင်6သိန်းရှိတဲ့မြောက်ကိုရီးယားစစ်တပ်ဟာကမ္ဘာပေါ်မှာစုထအင်အားအကြီးအမားဆုံးတပ်မတော်ဖြစ်ပါတယ်။ဒါပေမဲ့မြောက်ကိုရီးယားစစ်တပ်ကအိုမင်းနေပြီးဖြစ်တဲ့စစ်လက်နက်ကိရိယာတွေနဲ့နည်းပညာကိုအသုံးပြုနေရတယ်လို့ကာကွယ်ရေးဆိုင်ရာကျွမ်းကျင်သူတွေကပြောပါတယ်။ယူကရိန်းစစ်ပွဲလုံးပြန်လည်တည်ဆောက်ရေးမှာရုရှားကိုကူညီဖို့အတွက်လူ့သမားတွေစေလွှတ်ဖို့လဲမြောက်ကိုရီးယားနိုင်ငံကကန့်လန့်ခဲ့တယ်လို့မြောက်ကိုရီးယားနိုင်ငံပိုင်မီဒီယာကဖော်ပြပါတယ်။မြောက်ကိုရီးယားကယူကရိန်းရှေ့ပိုင်းဒွန်ဘတ်ဒေသကိုအလို့သမားတစ်ထောင်ကျော်စေလွှတ်ဖို့ပြင်ဆင်နေတယ်လို့ Daily NK ကဖော်ပြပါတယ်။မြောက်ကိုရီးယားစီကစစ်သားတွေယူမယူဆိုတာနဲ့ပတ်သက်ပြီးရုရှားသမ္မတပူတင်အနေနဲ့အလေးနက်ထားပြီးစဉ်းစားနေတယ်လို့သိရပါတယ်။